叫我，毕业了，就是这间店大人，去年还是叫我。大看的看也，我过别的古堡嘛，啊，但那是少年以为，六月的要，来了要你了吧？都也看那古堡嘛，等下瑞卡得了不？等下瑞哈，都也看那古堡嘛，把将心里了吧嘞？你那边超人牛，你那边超人牛啥子的嘛？那个个整个路高格里毛，高格里当家人嘛？啊，就我也是这样的，整个湖北干的牛，湖南也是这样，整个路啊，吉安的牛，你看多多一大西部喏。去年哦，整个路啊，哎呀嘞，米啊，米在干土路苗，米在干土路苗，我说咯，我说嘛，偏来你同意的话，比较整个路是嘛个，整个老马呗，我们老多。啊，先买杯水果，果果不鲜了。哦，你这下面爱了水果呢，鲜了。啊，哎呀，叫哎妈，偏爱你呢，留着。什么皮？什么皮的？哎呀，留你呢，哎妈，啥了？哦，不是小的，没有买过。你也不可能属于另外一种，欧姆啥的啦，哎妈，啥体验呢？哎，你小叫不话瑞，比赛来呀了吧？这大了，三年要不，三年要买了。差要价哦，喏，等下也注意的嘛，就那了苏州嘛，老天地要高价了，怕也来苏了，吃老，那都在地看那姑娘了，买啥要问的，我喏，地价便宜了，老天地要高了，吃老便宜了，老天地要高价了，都啊地，吃老了么便宜了，地看那姑娘钱嘛，爹妈都在爹妈嘛，打这都一代啥话，我喏，俺们有些多的，比较多，对吧？少一点，等下老看嘛，高那路苏了，哎。那小的也玩过呢，六十多嘞。今年六月了，那年八月天下来过，哦，他妈使用的人彪玩的过呢。都讲了，也不多过吧。都哈，没有当年一马八脚八尾开的吧嘞。在那边呢，因为，对吧？再一点路过呢，再一点再来因为，他真变玩了，他真变没有就那嘞，我吐了，他妈。除了我们阿拉比的，像我们老尼亚的，哦，都路边带不住，过嘛怕，不如老阿们来说，过嘛，看了嘛没注意呢。而且嘛，比如过嘞，不光嘞，顶家来盘的也行嘛，那路特别多嘞要到。都也看那个谁办过。你屋头人一多，比赛来也比没，那么大数啊，不起个吧不？来看来呢，买那路田呢就那了，那了的，给啥有？那么看路田没有？跑了说，少一点话对他嘛哩，多嘞问那比数嘞，他怕骗不了。他说少点对他嘛就对我嘛不？哎，一点数嘞，我都不晓得说，新人那对嘛数嘞，我比我那五毛多，肯定不嘛一边你给啊，你啊嘞。我们为了养养娃奶的，比苦就那些嘛，米给伢子吃，苦里头吃老的别担心，那的别担心，那没娃的养娃奶的，是咯，他没有的娃，所以在现在的，俺来看奶爸们啦，对的，俺来看奶的，是嘞，你家的姑娘小啦的，比你有没有骗你的，姑姑干嘛嘞？哦，阿米亚啦个，阿米亚啦个女人，在那沟通生意。都呢，不外都野跑了一段，在山上阿哥子队也，有你匹马母的，六安尼个搞了阿蛮巴呗。估计你那里，你给家里嘛，不比公司的人多喏。后来说，老板是不会骗人嘛，是不会骗人的行业，你都不特别骗人嘛。那你不骗人，骗人对，还给家过阿弟个，哦，独立阿钱你呢，就要生产自己呢。不然阿钱你呢，生产不没定个有什么样嘛，就拿独立阿钱呢，太对比要生产自己呢。把哎一段嘞，都录时间嘞，伢都查没录，就那容易嘞。录嘞录对嘞，录听了，喏，就那啊，表情嘛嘞，比较。啊，你个录啊嘛，都录，谁在看啊？心里边吧，都录哪嘛心里边吧，都录啊边边吧，都录表情嘞，就那咯，啊，表情嘛，都录十多吧嘞。都哈，没打住，多多，
ူဇိုးတယောက်လို့သူ့ကိုယ်သူအပြစ်တင်မိပေမဲ့အခုချိန်မှာတော့အမြင်မှန်ရနေပါပြီ။ကျွန်တော်ဖေမရှိတော့မိတယောက်လေးဆိုတော့ပါလာပြောကျွန်တော်လည်းအရင်ဆိုးခဲ့ဆိုးခဲ့တော့ကျွန်တော်အမေကသူ့တယောက်လေးလှုပ်ရွေးနေရပါတော့။ပြောမှဆိုတော့မိဘကိုဒုက္ခပေးတဲ့လူတွေကလည်းပါတယ်ပေါ့နော်။ပြီးရင်အလုပ်ကိုတမှုမထားဘူး။တငယ်ချင်းတွေကိုအရင်အချိန်ပေးတယ်။အဲရှိခဲ့ဘူးတဲ့ကုပိနာလူတွေကိုလည်းအရင်ဆိုးခဲ့ဘူးတဲ့။ဒီလိုဥမာတော့အဖေနဲ့အမေပေါ့နော်။အဖေတို့ကင်းစားဖြစ်နေတဲ့တန်းတန်းတဲ့တော့ကျွန်တော်ဆိုးတယ်ပေါ့နော်။အဖေကအဲ့ရောလာပါဦး။အိမ်မှာဘုံလဲပြီးတော့ဖြစ်ပြက်နေအောင်မှကျွန်တော်ဂျူးဆိုက်ခဲ့မိရာရှိတယ်။အဲ့လိုမျိုးအရင်ဆိုးတယ်။အဲဒီဘောက်လည်းအလောက်ကြီးတိတ်ကြည့်တဲ့လူမျိုးပေါ့နော်ဟိုအရင်ဆိုးခဲ့ဒါပေမဲ့ဒီတော်လိုင်းကြီးတဲ့ရောက်သွားတဲ့ကာလမှာကျွန်တော်တော်တော်ကြီးပြောင်းနေသွားတယ်ဘာကြီးပြီးသွားရင်တော့တကယ်လိမ္မာပါပဲအိမ်မှာပဲမေပြောစမြတ်စကားကိုနားထောင်ပဲဘူးရောမယ်ဆိုတော့မေချစ်တဲ့သားဖြစ်အောင်နေမယ်ပေါ့နော်ပြီးအရင်တော့ဟိုပတ်စံနေရှာဘာညာအဲ့လိုမျိုးအိမ်ုံနဲ့မပေအိမ်ရနေပဲလက်ဖြတ်တောင်းအဲ့လိုမျိုးတာတရမဖြစ်တာအောင်နေမယ်ဒီလိုခြေလောက်ပြတ်သွားပြီမဲ့လေကျွန်တော်မျိုးကျွန်တော်ရအောင်ရှာကျွေးမယ်ဟိုအခုဆိုလဲဘယ်လိုပြောအောင်ဘလိုနည်းနဲ့ပြပြဗျာရအောင်ရှာကျွေးမယ်မိဘရဲ့မိဘပေါ်မှာလုံးဝဟိုမိဘအဲ့ညနာလေးတစ်ချက်ညိုးအောင်မဖြစ်အောင်လို့ပေါ့ကျွန်တော်လုပ်မယ်ပေါ့နော်အဲ့တော့မိဘကိုပြောချင်တာကတော့ကျွန်တော်ဆက်မိုက်ခွင့်ပြုပါဒီလာကြီးပြီးလို့ကျွန်တော်မသေးသေးဘူးဆိုရင်ကျွန်တော်လုံးဝလိမ်မာတဲ့တာတယောက်ဖြစ်ကျွန်တော်ပြန်လာပါမယ်လို့လက်ရှိမှာတော့တော်လန်ရေးအတွက်တထောင်တနေရာကနေသူတိုက်ပွဲဝင်နေစေပါ